ရှိုးသိမ့်မဆုံဖြစ်ဘူး mentally မှာကြတော့လေဒင်နာတို့ဘာလို့ပဲဆုံးဖြစ်တာများလဲဆိုတော့အခု Marine တို့နဲ့ mentally ပြဿနာတွေတွေ့တဲ့အခါမှာချစ်စရာကောင်းကြပါတယ်အားလုံးကသူတို့ရတဲ့ခြင်းတွေကိုလိုက်ဆိုကြတယ်ရှင့်ဟုတ်အဲ့ဒါ Irene ဟာပါတို့ပြောတာလားတော့အဲ့အရင်နေတက်လာပါတကယ်တော့ဘာမှမပါဘူးမျက်မှန်ကြိုက်တဲ့တည်းမှာပါတယ်ဘာလို့ဆိုတော့အဖေရောမေရောအဲ့လိုမျက်မှန်ကြိုက်တဲ့တည်းမှာပါတဲ့ခါကြတယ်အဲ့ခါကျတော့ဟိုအရင်ကိုယ်တိုင်ကလည်းမျက်မှန်သဘောကျတယ်ဈေးကြီးတာဈေးတက်တာရယ်လို့မဟုတ်ဘူးကိုယ်နဲ့လိုက်မယ်ဆိုတက်တာပဲအားရောင်းလေးကြိုက်တယ်ဒီကအမဲကအဆောင်ကမမအောင်လေနော်။ဘာအင်းကြီးလာလာကောက်တက်လိုက်လို့ရတယ်။ဟုတ်ကဲ့ဟုတ်ကဲ့။အချောင်းပစ္စည်းတွေမှာစုဆောင်ပြနေရတယ်ပစ္စည်းတွေလည်းပါရှိဘူး။အဓိကတော့ဖက်နက်တော့အစုတာဝါသနာပါတဲ့တော့ကိုယ်နဲ့လိုက်တာမလိုက်တာသင်ဟိုစီးထားရင်တတောင်ဖြစ်တာမဖြစ်တာရေမကြည့်ဘူးအဲ့လိုစုတက်တယ်။ဟုတ်ကဲ့ပါ။နောက်ပိုင်းမှာအဲ့ဒီပြောင်းလဲလာတယ်မရဖက်နက်ကိုရပါလိမ့်ရှင်။အဲအဲ့တော့အရင်၅လပိုင်းလောက်မှာ album တစ်ချက်ထွက်အောင်မယ်ရှင်ပြီးရင်အရင်မှာ album ရဲ့ music video ထွက်မယ်။အဲ group album လေးလဲဆိုထားတာများပါတယ်ရှင့်ကျန်ချင်းလေးအများပတ်လာစောက်လေဆိုဘရိုင်းကဘယ်တော့လာသူများတို့ချင်းနေတော့မှတော်တော်အားရနေပါတယ်လို့ကတော့ထွက်ချင်ပါတယ်တပုတ်ပေါ့ single တပုတ်ထဲပေါ့ single အနေနဲ့တပုတ်လောက်ထွက်ချင်ပါထွက်မယ်ချင်ပါတယ်ရှင့်အဲ့လားတော့ကြံအကြောင်းမဲ့ဖြစ်မှာပါရှင့်ဟာကြံမှာပတ်သက်တဲ့ feeling ရောရှိပါဘူးဘယ်လိုတော့မရှိပါဘူးအလုံးနဲ့ပဲဖြတ်တန်းနေရလို့ဆိုတော့လေဟဲ့ပါမနေ့ကတော့ကြံအလုံးနဲ့ပဲ sky net နေပြီးတော့မှာပါလောလောဆယ်ကမေရုံမဲရှင်နေရာတိကျတော့မသေးကြသေးဘူး။ဒီကမ်းမလည်းရေမလောင်းမရပါဘူး။သူဘာလို့လဲဆိုတော့စင်ပေါ်မှာဆိုရဲလို့ဆိုတော့လေအပူရှက်ပြီးတော့ပြားမှာဆိုလို့ဆိုပြီးတော့ဘာလို့မှလည်းလာမလောင်းကြဘူး။ကိုယ်လည်းဘာလို့ကောင်မလောင်းလိုက်ရ။ဟုတ်ကဲ့ရန်ကုန်မှာတော့နှစ်နှစ်လောက်ပြတ်တမ်းမှုပါတယ်။နေမှာများတယ်ရှင်။အားလုံးကတော့ဒီလိုပါပဲ။ဟိုအကောင်းမွန်ဆုံးပေါ့နော်။ဟိုသူတို့လည်းကောင်းကောင်းမွန်ကိုရီးယားပြည်ကိုရီးယားလည်းသူတို့ကြိုက်တဲ့သတင်းလေးဆိုကြရဲဆိုတော့အပေးယူများများနဲ့ပြတ်တမ်းခဲ့ရပါတယ်။โอเคပါတချမ်းရင်နဲ့ဒူနေချက်ပါစေနောက်ပြီးသွားတဲ့ခါကျတော့ဟိုအကောင်းမွန်ဆုံးပေါ့နော်ဒီဟိုဒီဘယ်လိုကြောင့်လဲကိုယ့်ရဲ့အပျော်ရွှင်မှုပုံမှာပေါ့အနာတရမဖြစ်အောင်ပဲပျော်ရွှင်ကြပါပျော်ကြပါလို့ပဲပြောပြချင်ပါတယ်ရှင်အဲအဓိကတော့ထွက်တယ် album ကဟိုက group album တွေများနေတဲ့အတွက် Arena ရဲ့ single ကို Arena မထုတ်သေးတာရှင်group album ကအခုဆိုလို့ရှင်3ခွေလောက်ထွက်သွားတယ်ပေါ့နော်တချင်းဟောင်းနေရွယ်3ခွေလောက်ထွက်သွား Arena အဲ့ဒါလေးခဏစောင့်နေရပါဟုတ်နောက်ပိုင်းဒီဆိုရဲမှာပါဆိုချင်အားတူရရှိတယ်အခုကတော့ကိုယ်အတန်နဲ့လိုက်မယ်လို့ချင်ရင်တော့တိတ်အများကြီးမရွေးတော့ဘူးအဲဘာလို့လဲဆိုတော့ဟိုဆိုပြတဲ့နဲ့ကိုယ့်ရဲ့ပရိသတ်ကဒီလိုတချင်းမျိုးလေးရောနားထောင်ချင်မလားဆိုရယ်စိတ်နဲ့တော့စုံနေရပဲစိတ်နဲ့ပဲတော့ငါးလပိုင်းမှာတစ်ခွေအဲဆယ်လပိုင်းလောက်မှာတစ်ခွေထွက်မှာရှင်ဒါတော့မှန်းတာပေါ့ဆက်ချစ်ပေးပါ Irene ရဲ့ကောင်းသောပြောင်းလဲမှုလေးတွေကိုလည်းအကောင်းမွန်ဆုံးကြိုးစားမှုလေးတွေကိုလည်းလက်ခံပေးပါရှင်အစရတည်ငြိမ်ရင်းချက်ပါအဲ့ဒါချင်းရင်းပြပါတင်ငယ်ရင်းချက်ပြီးသားပါဟာလာအဝိုင်းရင်းချက်ရင်းလို့ပါအာတင်ငယ်ရင်းချက်တယ်ဘယ်ရမှာဒါမျိုးတော့ဟုတ်ကဲ့အဲ့ဒါပြောင်းနေတဲ့ပြည်သက်တွေရင်းနေခြင်းရတယ်အဲ့လိုပေါ့နည်းနည်းဒါလည်းတင်ငယ်ရင်းချက်စွာနဲ့ပြရမယ်ဆိုရင်တော့ကျေးဇူးပါကျေးဇူးပါရှင်